ာပဲလို့လို့အနိုင်ရခြင်းကအရာရာမဟုတ်ပါဘူးအနိုင်ရလိုက်မှကိုလှုပ်လိုက်တဲ့အလုပ်ကအရာထင်သွားတာမဟုတ်ပါဘူးကိုလှုပ်လိုက်တဲ့အလုပ်အပေါ်မှာအကောင်းဆုံးကြိုးစားလိုက်ခြင်းဟာလေအောင်နိုင်ခြင်းတစ်မျိုးပါပဲဒီတော့ကိုဘာပဲလို့လို့အကောင်းဆုံးကြိုးစားအထောက်ပါအဲ့ဒါကကိုရဲ့အစ်စ်အတန်းကိုကိုတိုင်းတတ်မှတ်နေတာပဲကိုဘာကြောင့်မလို့အသက်ရှင်နေရတယ်ဆိုတာကိုရှာဖွေပါအဲ့လိုရှာဖွေခြင်းကကိုဘဝရဲ့ပန်းတိုင်တွေရဲ့ဖောင်ဒေးရှင်းတွေပဲပြီးတော့အဲ့ဒီပန်းတိုင်တွေကိုရောက်အောင်တွားဖို့အတွက်အတိတ်ပဲတွေပေးလိုက်မယ်တငယ်ချင်းအဖြစ်နဲ့တောင်းလက်မခံခြင်းနဲ့သူတစ်ယောက်ကိုလက်တွဲဖို့အဖြစ်နဲ့ဘသူကလက်ခံခြင်းမလဲတခုတည်းဆိုတဲ့အရာကတော့ပြဿနာအလုံးကိုဖြေရှင်းပေးမှာမဟုတ်ဘူး။ဘန်းတိုင်းတခုတည်းအောင်မြင်မှုတခုတည်းပေါင်းသင်းဆက်ဆံရေးတခုတည်းနဲ့တခြားသောတခုတည်းတခုတည်းသောအရာတွေပဲ။အဲ့တော့ဘတ်ဆုံးအဆင်ပြေအောင်ကြိုးစားမှပြဿနာတွေဖြေရှင်းပြီးသားဖြစ်တော်မှာ။လူတွေကိုကိုယ့်ရဲ့ဘဝထဲမှာထိမ့်သိမ်းထားခြင်းလို့သူတို့ဘာပဲလုပ်လို့တဲကြီးခံနေမယ်ဆိုရင်တော့ကိုကိုကိုပျောက်ဆုံးသွားလိမ့်မယ်ဒီတော့တတိထားပါကိုကိုတားဆီးစီမဲ့အရာတွေနဲ့ကိုယ်တိုင်ကခွဲမထားဘူးဆိုလို့ရှိရင်တော့အဲ့ဒီတားဆီးမဲ့အရာတွေကကိုနဲ့ကိုရဲ့ပန်းနိုင်ကိုခွဲသွားလိမ့်မယ်ဒီတော့ဘဝမှာကိုကိုတားဆီးနေတဲ့အရာတွေနဲ့ကိုနဲ့ခွဲထားလိုက်ပါကိုကိုကိုတိတ်သွားတဲ့အခါကိုအတွက်မဟုတ်တဲ့အရာတွေမရလိုက်မှစိတ်ပူနေတာတွေရပ်တန့်သွားလိမ့်မယ်။တချို့အရာတွေကကိုအတွက်မဟုတ်ဘူး။ဒါကိုသိထားဖို့လိုတယ်။အဲ့လိုသိဖို့ကလည်းကိုကိုကိုငါဘယ်သူလဲဆိုတာကိုသိဖို့လိုတယ်။ကိုကိုကိုယုံကြည်မှုတွေကျစေဖို့အတွက်အလွယ်ကူဆုံးသောနည်းလမ်းတစ်ခုကတော့ကိုကိုကိုပြန်ပေးထားတဲ့ဂရုတွေကိုခဏခဏချိုးဖြတ်ခြင်းပဲဒါကတော့ကျွန်တော်လူငယ်တွေကျွန်တော်မိဆွေတွေအတွက်ဘဝအတွက်တန်ဖိုးရှိတဲ့ဆိုရင်များတာဖြစ်ပါတယ်ကျွန်တော်လူငယ်တွေနဲ့မိဆွေတွေဟာလည်းနေ့တနေ့ကိုပျော်ပျော်ရွှင်ရွှင်နဲ့ဖြတ်သန်းရင်အောင်မြင်ပျော်ရွှင်တဲ့ဘဝတွေကိုရရှိဖို့ကျွန်တော်ဆုတောင်းပေးပါတယ်ကျွန်တော်ကတော့ကုညာလေးအောင်ပါ